ဘိုးတိုင်းဒေသကြီးပြီးခရိုင်မရောင်းမြို့နယ်ရွာသားရအုပ်စုတဲပင်ကျိုးကျေးရွာတွင်ပြည်လောပြည်နံစင်တစဲမျိုးများကိုစိုက်ပျိုးထားရာတေကလည်းရင်အပုံ1800ခန်းဆန်းပြီးတဘုံလည်းရင်လေးပိဒါနှုံးဖြင့်ထွက်ရှိလျက်ရှိကြောင်းကိုပြည်လောပြည်နံစိုက်တောင်သူဦးရေးဆန်းကယခုလိုပြောကြားခဲ့ပါတယ်။ကျွန်တော်ကတော့တောင်သူဦးရေးဆန်းမှာကျွန်တော်နေတာတော့ပြည်နဝရီကွက်တက်မှာနေတယ်အဒီပီလောပင်နာစိုက်ရတာလေဒီပီလောပင်နာကပေါ့နော်တေကကိုကျွန်တော်တို့အနေနဲ့ဟိုအခြားတိနံတဲ့ပို့ပြီးတော့ဝင်ဝင်ကောင်းတယ်လို့တွက်ပြီးတော့စိုက်တာဒီပီလောပင်နာမျိုးကတော့ကျွန်တော်တို့ကျုံပြောနေအထောင်းကငင်ဆိုင်ရွာနေယူတာသူကစင်တဆွဲမျိုးလို့ခေါ်တယ်အဲဒီပီလောပင်နာကတေကကိုဒီအပုံရေးတောင်900နဲ့အဲ1900နဲ့30ဝင်တယ်1900နဲ့30ဝင်တဲ့နေရာမှာကျွန်တော်တို့က1800နဲ့ပဲအလေအလွတ်နဲ့ထား1800နဲ့ပဲတွက်တယ်1800နဲ့တွက်တဲ့အခါကျတော့တဘုံကိုပလောပိနာတဘုံကိုနှစ်ပိဿာအနေပြီးတော့လေးပိဿာအထိထွက်မယ်အဲ့ဒီတဘုံကိုကျွန်တော်ကတချောင်းတို့အယိုးတချောင်းပဲထိုးတဲ့အတွက်သူကအထွက်တဲ့ဟာကျတော့လည်းဟိုကလေးပိဒါအများဆုံးထားပြီးတော့တွက်တယ်။အဲနှစ်ချောင်းထိုးလို့ရှိရင်တော့သူက6ပိဒါ8ပိဒါလောက်အထိထွက်တယ်။အဲတစ်ချောင်းထိုးဖြစ်တဲ့အတွက်ကျွန်တော်က2ပိဒါ50နဲ့ပဲတွက်တယ်။2ပိဒါ50နဲ့တွက်လိုက်တဲ့အခါကျတော့ကျွန်တော်တို့ပီလောပီနံကိုဟိုဇရိတ်အကုန်လုံးစဆိုင်တဲ့ကတွက်လိုက်တဲ့အခါကျတော့ပလောပီနံအမှုတ်အဖြစ်ပေါ့နော်။အမှုတ်ဖြစ်တဲ့အထိတဘုံကို900နှစ်ပိဿ50ကိုဇရိတ်အားလုံး900ကြတယ်အဲ့ဒါနှစ်ပိဿ50ကိုခုလက်ရှိပေါက်စီအမှုတ်တပိဿကို3000နဲ့တွက်တဲ့အခါကျတော့ခုနှစ်ပိဿ50ဆိုလို့ရှိရင်ကျွန်တော်တို့က85ကျပ်သားရမယ်85ကျပ်သားရတာနဲ့တပြိုင်နက်တည်းကျွန်တော်တို့ကဟိုဝင်ငွေအားလုံး900နှုတ်လိုက်တဲ့အခါကျတော့အဲ့ဒီမှာ1950လား1950ကျန်တယ်1950ကျန်တဲ့ဟာကိုတေကကိုအပုံ1800နဲ့မြောက်လိုက်တဲ့အခါကျတော့28သိန်း29သိန်းပါနီးကျန်တယ်အဲ့တော့ကျွန်တော်တို့အောက်တန်းစစ်တွက်လိုက်မယ်ဆိုလို့ရှိရင်ပြီးတော့ပြည်နာတေကစိုက်လို့ရှိရင်အမြောက်ငွေကအနည်းဆုံး26သိန်းရမှာနေပြီးတော့28သိန်း29သိန်းအထိရှိတယ်။ကြားထဲမှာ28သိန်းနဲ့ပဲတွက်တယ်။28သိန်းနဲ့တွက်တဲ့အခါကျတော့ကျွန်တော်တို့အခြားသောတီးနံတွေထက်ခုအချိန်မှာဒီပြီးတော့ပြည်နာဆက်ရတာအကျိုးမြတ်ပိုတယ်လို့ထင်တယ်။အကျိုးမြတ်ပိုလို့အဲ့ဒါကိုလုပ်တာ။ဒီပြီးတော့ပြည်နာကြားထဲမှာဒီနေချာစိုက်တာတော့ကျွန်တော်တို့ဟိုကျွန်တော်နေချာစိုက်မဲ့6လပိုင်းမှာနေချာဆက်မြေလုံနေတဲ့ဒီလက်ဖြတ်သွားဖြတ်လာနဲ့ဗရောင်းမျိုးနဲ့အထူးကြီးအုတ်ချုပ်ရမှုဥအောင်သူရရဲ့ဟိုအကြံပေးတဲ့လမ်းညွန်ချက်နဲ့ကျွန်တော်ကစိုက်တာစိုက်တဲ့အခါကျတော့ဖြစ်တယ်ဒီမှာဒီနေဟိုပလော့ပင်နာဆိုလို့ရှိရင်လည်းဒီမှာဖြစ်တယ်နေချာဆိုလို့ရှိရင်လည်းဒါတွေဆိုငှိုက်နေပြီဒီလိုတွေဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့် तू ကအဲ့ဒီဈာညသူ့ရဲ့အကြံပေးချက်နဲ့ဒီစိုက်ပျိုးရရဟိုဦးစီးမှုတို့ဒေါ်အေးသိန်းတို့ဒေါ်ဟိုဟာတတော်ကဦးလိုက်ထူးတို့ရဲ့ပံဘိုးကူညီချက်နဲ့ကျွန်တော်ကဒီလိုတိရတိညာစိုက်တဲ့အခါမှာခုဒီကျွန်တော်ဒီစိုက်ထားတဲ့ဒီဟိုဟာဆိုလို့ရှိရင်ဒါကျွန်တော်ခုတ်ရတော့မယ်နောက်15ရက်ရက်20လောက်ဆိုအပိုးဝင်ငွေရတာပေါ့နော်အပိုးဝင်ငွေရတဲ့နောက်ပြီးတော့ပြင်တာလည်းနောက်ထပ်သူက6လလောက်ထားတယ်သူရှင်းသွားတာရဲ့တမန်နဲ့တဲ့သူကအကုန်လုံးလောင်းနေပါတယ်လက်လွတ်သွားပြီအဲကြားညှစိုက်လို့ရတယ်ဆိုပြီးတော့ခုနဟို AD ရဲ့ဟိုဥဆောင်ညွှန်ကြားမှုနဲ့ကျွန်တော်လှုပ်လာလှုပ်တော့အဆင်ပြေတယ်ခုဒီတိုင်းပဲဒီမှာနေကြလည်းဖြစ်တယ်ပြီးတော့ပြင်နိုင်လည်းဒီလိုပင်ကြီးတွေဖြစ်တယ်ဒီလိုပင်ကြီးတွေဖြစ်တယ်ဘုနော်အဲဘာဘလို့သူတို့ကမထိကြဘူးပေါ့အဲလိုလွတ်လပ်လပ်ဖြစ်သွားဒါဟိုအပိုးဝင်ဝင်ပေါ့ဈေးစကအပိုးဝင်ဝင်ဒီအဲ့ဒီရဲ့အတွေးခေါ်နေလောက်တာအကြာစီပြီးတွေးပြီးတော့လောက်တာ
di chuan bilo lo ji da bo no phit de ee tharin go pyan cha yin ni byu sat san yin u si thana brown myo ne yong ma pe po tha chin phit par de shin.